ဟုတ်ကဲ့လုပ်ငန်းရှင်ပေါင်း80မှာကျွန်တော်တို့လုပ်ငန်းရှင်70ဦးကိုအဲ့ဒီဟိုတယ်မှာရှိတဲ့တဲနေတဲ့အခန်းနံပါတ်2နဲ့တိတိကျကျဝင်ရောက်ဖမ်းတာသူတို့ဟိုတယ်မှာဘယ်အခန်းမှာဘသူတဲတယ်အစားစင်းစရာအတိအကျရှိတယ်ကျွန်တော်ပြောပါတယ်ဆိုတော့အဲ့ဒီ70ယောက်လုံးကိုဖမ်းလိုက်ပြီအဲ့ဒီ70ယောက်လုံးကိုဖမ်းလိုက်တဲ့အဖွဲ့အစည်းမှာကျွန်တော်တို့နိုင်ငံရဲ့အကြမ်းတာဇုံတော်ပုဂ္ဂိုလ်တဦးပါတယ်Hello ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနက်နက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အော်တိုဘာလ22ရက်နေ့ရဲ့မနက်ခင်းသတင်းကောင်းတွေအများကြီးကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာကျွန်တော်တို့လိုရင်းတူရှင်သတင်းသုံးပုံနဲ့ကျွန်တော်စလိုက်မယ်နော်ပထမအဆုံးသတင်းတစ်ပုဒ်ကတော့တော်လိုင်းရင်တပ်ဖွဲ့တွေတိမ့်ပိုက်ထင်းချုပ်ထားတဲ့မြို့ပေါင်း85မြို့တိရှိလာပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ဟိုနေ့က KIA ကပံဝါမြို့ကိုဆက်ပြီးတော့ထင်းချုပ်လိုက်တဲ့အတွက်နောက်ထပ်တစ်မြို့ထပ်တိုးသွားတာပါနော်နောက်ထပ်သတင်းတစ်ပုဒ်ကတော့မြဝတီမြို့အနီးရှိကုံသွယ်ရေးစုံအတွင်းသို့စစ်သား100ကျော်လေထီးနှင့်ဆင်းနေပြီးလေထီးမပွင့်ရသေဆုံးသူများလည်းရှိဆိုတဲ့သတင်းဖြစ်ပါတယ်။အဲ့ဒါတော့မနေ့ညနေကလေးတော်တော်လေးကိုပြန့်နှံ့နေတဲ့သတင်းပဲဖြစ်ပါတယ်နော်။လေရင်ကနေအချမ်းဖက်ခွေးတွေလေထီးနဲ့ဆင်းနေတဲ့မြဝတီမြို့သူမြို့သားတွေထိတ်လန့်နေကြတယ်ခွေးတွေတစ်ခါခုံရင်လေးကောင်ပါတယ်။ကုံသွယ်ရေးစုံဘက်လို့ထင်ပါတယ်တဲ့။တနေ့ကုံဆိုတော့ဘယ်လောက်ထိလေထီးမပွင့်လဲမသိဘူး။6ရောက်တော့မျက်မြင်ပဲတဲ့။လေထီးမပွင့်ဘူးတဲ့။ထိုင်ကြည့်နေတာလို့ပြည်သူတို့ကပြောပါတယ်တဲ့။ဒါကတော့သတင်းကောင်းလေးဖြစ်ပါတယ်နော်။မြူတော်လိုင်းရေးပေါ်နောက်ဆက်နေတဲ့တရုတ်အစိုးရကိုစန့်ချီကြောင်းအမေရိကန်ရဲ့မြန်မာများကဆန္ဒပြဆိုတဲ့သတင်းပဲဖြစ်ပါတယ်နော်တရုတ်ကဒီစစ်ကောင်စီဘက်ကိုပြပြတတားထောက်ခံတဲ့အပေါ်မူတည်ပြီးတော့ဗောနော်အခုအမေရိကန်ရောက်ရှိတဲ့မြန်မာအတိုင်းဝန်းကလည်းဗောနော်ဒီတရုတ်စန့်ချီရေးလှုပ်ရှားမှုတွေစလှုပ်ဆောင်နေတာဖြစ်ပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့အခုရပိုင်းကျွန်တော်မြန်မာပြည်သူတွေအတွက်ရေးကြည့်တဲ့မိုးလေဝသသတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့မိုးကတော့ကုန်လူစစ်စဲတော့ဖြစ်နေပြီဗောနော်ဒါပေမဲ့လည်းအခုဒီပတ်တွင်းမှာရန်ကုန်မှာမိုးအကြီးကျယ်မိုးကြီးနိုင်တယ်ဆိုတဲ့သတင်းတင်ဆက်ထားတယ်ဒီဦးထေးသိင်းရဲ့မိုးလေဝသသတင်းလေးတစ်ချက်နောက်ထောင်ကြည့်လာအောင်နော်တနေ့ကောင်ဟာဆိုလို့ရှိရင်တော့ရန်ကုန်တိုင်းမကွတိုင်းအေရီတိုင်းမှာနေရာခွက်ပြီးတော့မိုးတိထလွာရွာသွန်းနိုင်တဲ့အတွက်ကြောင့်မလို့ချိုးတင်ပြင်ဆင်တာပါအထုတ်တူကရင်ပြည်နယ်မှာလည်းမိုးကြီးနိုင်တယ်လို့ပဲချင်းပြည်နယ်တောင်ဘက်မှာလည်းမိုးများနိုင်ပါကျွန်တော်တို့အထူးသတိထားမယ့်နေ့ကတော့22ရက်နေ့မနေ့တနာရနေပြီးတော့မနေ့6နာရီအတွင်းမှာမကွေးတိုင်းအထက်ပိုင်းနေရာကွက်ပြီးတော့မိုးကြီးတယ်လို့ပဲဖြူပြည်ကနေအောက်ပိုင်းတစ်ခုလုံးနေရာကွက်ပြီးတော့မိုးပြီးထန်တော့ကြွားသွန်းနိုင်ပါပဲအထူးသဖြင့်ရန်ကုန်နဲ့မှော်ပြီးကြမှာအနေရရှိတဲ့မိုးကတိုက်ကြွားနိုင်ပါတယ်အဲ့ဒီမိုးဟာဘယ်လောက်ထိကြာလဲဆိုရင်ကျွန်တော်တို့နေ့လယ်မနေ့6နာရီကနေတော့နေ့လယ်7နာရီရောက်တဲ့အခါမှာလည်းဒီနေထားတိုင်းပဲဆက်လက်ကြွားသွန်းပြီးတော့ညနေ6နာရီမှာတော့မိုးကြီးကြီးအနည်းငယ်လျော့သွားနိုင်ပါတယ်။ဒါမဲ့20နာရီနဲ့ညနေ6နာရီကနေတော့ည7နာရီမှာတော့ဘကိုးတိုင်းအောက်ပိုင်းမိုးဆက်လက်ကြီးနေပါတယ်။ကျွန်တော်တို့နေ့စဉ်ရရှိနိုင်တဲ့မိုးရေချိန်နဲ့တွက်မှတ်ဆိုလို့ရှိရင်တော့ဒါမဲ့9ရက်အတွင်းမှာဆိုလို့ရှိရင်တော့ရန်ကုန်တိုင်းဟာအနည်းရှိတဲ့မိုးရေချိန်အဆင့်ကိုကျွန်တော်တို့အနည်းအောင်နဲ့ပြပါတယ်။မိုးရေချိန်ကဆိုလို့ရှိရင်တော့ကျွန်တော်တို့4ရက်9ရက်အတွင်းမှာ7နာမကြီးရွာသွားမှာဆိုလို့ရှိရင်တော့ရန်ကုန်မြို့ထဲမှာရှိတဲ့မြောင်းတွေချောင်းတွေကပြီးစင်းမှုကိုမနိုင်ပဲနဲ့ရန်ကုန်မြို့ကြီးမှာရုပ်တရက်ရေကြီးနိုင်တဲ့အနေအထားအရဆိုလို့ရှိရင်တော့ခရီးသွားလာကြတဲ့လူသားပြည်တွေနဲ့ကားတွေအကုန်လုံးကိုပျက်စီးနိုင်တဲ့အနေအထားတွေရှိနိုင်ပါတယ်ဒီတော့ကြောင့်မလို့ကြိုတင်ပြင်ဆင်ထားကြသလိုပဲတခါရိုးမကဆင်းလာမယ့်ရေကမကွေးတိုင်းပဲခူးတိုင်းနောက်ပိုင်းကိုရုပ်တရက်စီးနေတဲ့အနေအထားကြောင့်မလို့အားလုံးသတိထားကြပါလို့သူသတိပေးခြင်းပါတယ်ကဲကြားရတယ်မနော်အဲဒါဆိုတော့ရန်ကုန်မြို့မှာရှိတဲ့ပြည်သူတွေကတော်တော်လေးသတိထားမယ့်အခြေအနေဖြစ်ပါရဲ့နော်အဲ့တော့ကျွန်တော်တို့ကြည့်ရမှာတော့ဘိုးကြီးနေမျိုးစီရင်ပြည်တော်ဖြစ်ပါရဲ့နော်အဲ့တော့သူပြောထားတဲ့အတိုင်းပဲနိုင်ငံရေးစနစ်ကနိုင်ငံရဲ့စနစ်ဘာကြောင့်ပြောင်းလဲဖို့လိုတာလဲဆိုတာကိုတိုင်းသားဒေတာမှာရှိတဲ့ဒီစာတင်ကြောင်းတွေကိုသူနှိုင်းရှင်ပြောပြီးမှာပေါ့နော်ဒီပြထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါရဲ့နော်တစ်ချက်လောက်သွားပြီးမှာနားထောင်ကြည့်လောက်နော်လမ်းပေါ်မှာဗီဒီယိုဖိုင်တစ်ဖိုင်ကြည့်လိုက်ရပါတယ်တလို့ဆိုတော့လုံခဲ့တဲ့၃လပတ်ကလက်လက်ဆက်ဆက်ရိုက်ထားတဲ့ဗီဒီယိုဖိုင်တစ်ဖိုင်မှာအဲ့တော့ရန်ကုန်မြို့က international school တစ်ခုမှာအကြောင်းသားမိပါတွေကဒီပျော်ပွဲရှင်ပွဲကျင်းပနေတာပေါ့နော်မိပါတွေတက်ပြီးတော့အမေတွေပေါ့ကခုန်နေကြတဲ့ဗီဒီယိုဖိုင်ပေါ့ခမကြီးကတကယ်နောက်ဆုံးပေါ့အဲကွန်လွှတ်ထားတဲ့ဇင်ကန်အစင်မြင့်ခမကြီးပြင်ဆင်ထားတဲ့အခင်းကျင်းတွေကလည်းတကယ်ကိုပဲခင်မီစံပြားတဲ့ပြင်ဆင်မှုတွေနဲ့ပေါ့အထူးရဲ့တာသမီလေးတွေကိုနိုင်ငံကအစင်မြင့်တဲ့ကျောင်းကြီးမှာထားပြီးတော့အကြောင်းသားမိပါတွေကိုပျော်ပွားနဲ့ပျော်ပါနဲ့ပြည်မှုလေးပါလွန်ခဲ့တဲ့နှစ်ပတ်သုံးပတ်ကလိုင်းမော်တင်လာတဲ့ကျွန်တော်မြင်လိုက်ရတဲ့မြင်ပွဲအခုဒါလည်းကျွန်တော်တို့ဒီကကျွန်တော်တို့ပြည်တော်စုကြီးကအာတိုင်းသားကြီးရတရားကကလေးတွေပညာသင်နေတဲ့ကြောင်းပေါ့ကျွန်တော်နှိုင်းရှင်ကြည့်မိတာလုံးဝမိုးနဲ့မြေတို့ပေါ့ဒီမှာနေရတဲ့မြင်ရတဲ့အဆောက်အအုံသင်ကြားမှုပုံစံဆရာဆရာမတွေနေရတဲ့အဆောက်အအုံတော့ဆန်တော်ကစားကြမရှိလို့ကျွန်တော်တို့အလူရှင်တွေနိုင်ငံတကာဒီအဖွဲ့အစည်းတွေကနေပြီးတော့ကြွကြွကြွရောက်လာတဲ့ဆန်ကူမိကူအားထားပြီးတော့
စစ်ဆောင်နေရတယ်ဘွာအခုကျွန်တော်မေးကြည့်တာဆန်းလူရှင်မရောက်တာအနည်းဆုံး၄လကျော်လောက်ရှိပြီဒီမှာဖြစ်သလိုရှိတာလေးနဲ့တောက်ခံရုံးကန်ပြီးတော့ပညာသင်ရင်းနဲ့ကလေးတွေအတွက်စစ်ကြီးမြန်မြန်ပြီးဖို့တော်လိုင်းကြီးမြန်မြန်ပြီးဖို့ကိုယ့်အိမ်ကိုမြန်မြန်ပြန်ခွင့်ရဖို့ရတိုင်းသူတိုင်းသားတွေစောင့်စားနေကြတာပါအခုစောင့်စားနေရင်းနဲ့တော်လိုင်းကလာတော့တဲ့မှာပဲကလေးတွေပညာရေးအတွက်ကိုသင်ပေးနေတဲ့ကြောင်းလေးရဲ့အခြေအနေကိုကျွန်တော်တို့လာလေ့လာရင်းတက်နေတာထောက်ပံ့ကူညီဖို့ကျွန်တော်စူးစမ်းသွားမှာဖြစ်ပါတယ်ကဲဒါကတော့ကြောင်းနေပါတော့ဒီနေ့ကတော့ဆန်းလေးဆိုတော့ကြောင်းပိတ်ထားတယ်ပေါ့တော်တော်80ကျော်ရှိတယ်လို့ကျွန်တော်သိရပါတယ်ဒါသူတို့ကကျောင်းဆောင်လေးတွေဖြစ်တယ်ဒါကလေးလေးတွေပညာသင်ကြားတဲ့သူတို့ရဲ့ခုံလေးတွေဖြစ်တယ်ပေါ့ဒါကလေးနီယောင်နီယောင်ထိုင်ကြတဲ့စသည်ခုံလေးတွေဖြစ်တယ်ဟောရှိတာနဲ့အကောင်းဆုံးဖြစ်အောင်ပညာသင်ကြားပေးနေကြတာပါဒါတော့ဒီကျောင်းလေးရဲ့ကျောင်းအုပ်ရုံးကန်းပေါ့ကျောင်းဆရာမရုံးကန်းကျောင်းဆရာမရုံးကန်းတယ်ကျောင်းဆောင်တွေသူတို့မပေးလိုက်ပေးလိုက်ပုံမရပါဘူးဘာလို့ဆိုပေးလိုက်ရင်လဲဒီချောင်းတွေဖြတ်မြောင်းနေဖြတ်ပြီးတော့ပြန်ကြသွားကြတာဆိုတော့ဟိုចောင်းសောက်လေးសុំជូនတော့មកសួរលុណេទីបាទចောင်းសောက်អូលីនេះអូមកទៅទិញស៊ីថាដែរទិញញ៉ាំនេះនេះយោសောက်នេះយោគុំសិននេះជាទិញស៊ីថាដែរជួយឲ្យបាទតែចောင်းយងកានဖြစ်បាទគេเนาะតៃតាទីថាសាទីចောင်းដែរឌីលុเนาะពីហ្វកបាទសាទីថាសាទីដែរអូតែជួយមិនសောက်វិញមិនសောက်ទៅពីសောက်ទៅអូណោឡើយបាទតែចောင်းកសាជីដែរយេលុភွင့်ថាពីដែរបងនេះតែសောက်ផាត់ကိုမြင်စာအုပ်လေးတော့နှုတ်တော့ပဲသူတို့မှရှိပါတယ်ပြပြကြည့်ပါဦးစာအုပ်မှဝန်နေကြအောင်လားကလေးလေးတွေအတွက်စာအုပ်ဒီတော့လိုတယ်ကလေးကစားကြဆိုတော့လုံးဝမမြင်ဘူးတဲ့သဘောရှိပါတယ်ကလေးလေးတွေကလေးကစားကြဆိုတော့လုံးဝမရှိဘူးကလေးစားစရာတေးစားမုတ်ဆိုတော့လုံးဝမမြင်ဘူးစာကြည့်လိုက်ဒီလိုဖွင့်လိုက်ပြီးသားတဲ့စာအုပ်မရှိဘူးစားဖို့တော့အနိုင်နိုင်ကြိုးပမ်းနေရတဲ့အချိန်မှာကလေးလေးပညာရေးအတွက်အခက်အခဲတွေအများကြီးနဲ့ကျွန်တော်တို့ဟိုထူထောင်ပံ့ပိုးပေးရမယ့်အရာအများကြီးရှိနေပါတယ်ဒီကပါဆောင်ဒါတော့ဘုံခုချင်းပေါ့ဘုံကျဲလာတဲ့ခါမှာသူတို့ကလေးတွေကိုပြေးပို့မှုအတွက်ဘုံခုချင်းဖြစ်ပေါ့နော်တကယ်ဘုံကျလို့ရှိရင်အဲဒီမမှန်အောင်ပေါ့ဒါပေမဲ့ဒီဟာအကျိုးရှိပါတယ်ကျွန်တော်တလော့ရောက်ခဲ့တဲ့အကြောင်းတစ်ကြောင်းမှဆိုလို့ရှိရင်သူကကလေးတွေကိုသူတင်ကြလေးချင်းပြေးထားတာဘလို့တင်ကြပြေးခဲ့တယ်ဆိုတော့အသက်7နှစ်13နှစ်ကလေးတွေကသူထက်ငယ်တဲ့9နှစ်7နှစ6နှစ်5နှစ်4နှစ်ကလေးတွေကိုလင်းရင်လာပြီဆိုလို့ရှိရင်သူတို့ကဥဆောင်ပြီးတော့ဒီဘုံချင်းတွေကိုခေါ်သွင်းတာပေါ့ပေါ်တဲ့အချိန်မှာအဲ့ကလေးလေးတွေကသူ့ထက်ငယ်တဲ့၄၅၆နှစ်ကလေးတွေကိုဥဆောင်သွင်းပေးသွင်းပေးနေသူတို့ကနောက်ဆုံးနည်းနည်းနောက်ကျသွား။ဟာလာဘလူလာသွင်းသွင်းနေတယ်။ကျန်တဲ့လူတွေကဒီထဲဆင်းပြီးသားပြီ။သူတို့ကဆင်းဖို့ကြိုးစားနေတဲ့အချိန်မှာဘုံကကြာလာတော့သူကလေးလေး၄ယောက်ဒီလေပင်းနေပြီပဲအကုန်သူကဘုံချင်းနဲ့အစင်းအရက်ကနည်းနည်းရှည်တယ်ဆိုတော့သူတို့လေပင်းနေပဲပြတ်သွားတာပေါ့။ဒါလက်တွေ့ကျွန်တော်မြင်ခဲ့ရတဲ့မြင်ပင်ဖြစ်တယ်။အဲ့တော့ဒီဘုံချင်းကလည်းတကယ်တကယ်ဆိုရင်ကလေးတွေအတွက်အသက်အန္တရာယ်တော့ကာကွယ်တော့ပေါ့။တဲတဲကြာခဲ့ရင်တော့မတက်နိုင်ဘူးပေါ့နော်။နည်းနည်းဝေးတဲ့နေရာမှာကြာရင်ဆိုတော့ဘုံဆန်အပေါ်ကျော်သွားတာဆိုတော့ဒါကလေးတွေဘုံချင်းဖြစ်တယ်။ဖက်စစ်မိစာမင်းအွန်လိုင်းလက်ထက်ပညာသင်ကြားနေရကလေးတွေရဲ့လက်တွေ့ဘဝလူတွေမှုဘဝဖြစ်တယ်။တဲ့ဆွေးနိုင်မယ်နော်။ဒီဒီမြမပြားလူမလိုင်းလူရန်စာအထီးတကြီးတွေလူရန်စာကလေးတက်တဲ့ကျောင်းရဲ့အနေထားနဲ့ကျွန်တော်တို့တိုင်းသားတွေကလေးသူငယ်လေးတက်တဲ့ကျောင်းအနေထားရှင်းကြည့်ရင်လူစား1နဲ့ကြီးခွဲစရာကောင်းပါတယ်။တနိုင်ငံထဲကမွေးဖွားကြီးပင်းလာကြတယ်ဒီစနစ်အောက်မှာပဲ။ဘာကြောင့်လူစုကြတော့ရမ်းချမ်းတာကျွန်တော်တို့ရိုးသားသားစူးစမ်းတဲ့ကုန်တယ်လေလှုပ်ချမ်းတာတော့ကျွန်တော်ပြစ်မဆိုပါဘူးဒါပေမဲ့အာနာရှင်စနစ်ကိုအမိပြုပြီးတော့လူသားသားတရက်ကထားစရာမရှိအောင်ရမ်းချမ်းတာပြီးတော့အောက်ခြေကျွန်တော်တို့တိုင်းသားပြည်သူအခြေခံလူသားသားဘဝကြတော့စားစရာမရှိအောင်ဆင်းရဲနေကြတယ်ထားစရာနဲ့စားစရာဆိုတော့တကယ်တော့ဝမ်းနဲ့ကြည်ကိုရစရာကောင်းအရန်ကွာဟနေတာစနစ်ကြောက်ဖြစ်ပါတယ်ဒီစနစ်ကိုပြောင်းလဲနိုင်မှာသူတစ်ပြင်အာနာရှင်စနစ်ကိုလုံးဝဖယ်ရှားပြီးတော့တိုင်းသားအလုံးရဲ့အကျိုးစီးပွားကိုမျှကြည်တိုးတက်ဖွံ့ဖြိုးမှုလူမှုဘဝစီးပွားတိုးတက်ဖွံ့ဖြိုးမှုကိုဆောင်ကျင်းပေးနိုင်တဲ့တရားတော်ဥပဒေတွေစိုးမိုးတဲ့နိုင်ငံရေးစနစ် Federal ပြည်ထောင်စုနိုင်ငံရေးစနစ်ကိုကျွန်တော်တို့အားလုံးအခွင့်အရေးဆန်ညင်မိမိเนาะတိဆောက်ပြီးတော့မြင့်တင်ပေးနိုင်မှာအတိုင်းအတူတိုင်းသားတဲ့ဘဝအခုအနေဆုံးဘဝရောက်ခဲ့တဲ့ဘဝတွေကျွန်တော်အများဆုံးဆွတ်တင်မှာဖြစ်ဆွတ်တင်နိုင်မှာဖြစ်တယ်ဒါကြောင့်လူ့တော်လိုင်းရေးအများဆုံးအောင်မှဖြစ်မယ်အောင်မြင်ပြီးတာနဲ့အများဆုံးထူထောင်ရေးလုပ်ငန်းတွေကိုတကယ်လိုအပ်တဲ့နေရာကိုတကယ်လိုအပ်တဲ့အကူအညီရောက်ရှိအောင်တကယ်လုပ်မဲ့လူတွေနဲ့နိုင်ငံတစ်ကိုထူထောင်မှရမှာဖြစ်ပါတယ်ကဲဒါတော့ဘွေးနေမျိုးစီရင်ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့မြင်းနေတိုင်းပဲတိုင်းသားဒေသတွေမှာဒီစစ်ဆောင်ဒေသတွေမှာနော်စာတင်ကြားနေတဲ့အနေထားလေးတွေတကယ်ပဲနော်စိတ်ကောက်စရာကောင်းပါတယ်နော်အဲ့တော့ဒီတော်လိုင်းမြန်မြန်ပြီးမှပဲဒီလိုကလေးတွေကကောက်ကောက်ပညာတင်နိုင်မယ်အခြေအနေပဲဖြစ်ပါတယ်နော်ရေဘော်ရှယ်လေးတင်ဆက်ထားတဲ့သတင်းပေါ့နော်အဲ့တော့တရုတ်ကကိုကန့်လုပ်ငန်းရှင်80ကိုတရုတ်နိုင်ငံထဲမှာအစည်းအဝေးလုပ်ဖို့ခေါ်ပြီးတော့ပေါ့နော်လုပ်ငန်းရှင်17ယောက်ကိုပေါ့နော်ညအချိန်3နာရီမှာသူတို့တဲတဲ့ဟိုတယ်မှာဝင်ဖမ်းသွားတယ်ဆိုတဲ့သတင်းရဲ့မင်းအောင်လိုင်းကိုလည်းအခုဒီတရုတ်နိုင်ငံကိုခေါ်ပြီးတော့သူတို့ပြောတဲ့ခါမှာဒီအာနာစွန့်ရင်စွန့်မစွန့်ဘူးဆိုရင်လည်းပေါ့နော်သူတို့တခုခုလုပ်မယ်ဆိုတဲ့အခြေအနေတွေဖြစ်သွားနိုင်တယ်ဆိုတာသုံးသပ်ထားတဲ့ဗီဒီယိုလေးပေါ့နော်နားထောင်ကြည့်အောင်အရန်ကောင်းပါတယ်နော်ချိန်ခန်းခရိုင်မှာလုတ်ခဲ့တဲ့ကုန်စည်ပြပွဲအတွက်ကုန်သက်ကြီးများအသင်းကနေပြီးတော့တရားဝင်ဖိတ်ကြားလိုက်တဲ့ကိုကတ်လုပ်ငန်းရှင်ပေါင်း80ကျွန်တော်နိုင်ငံချမ်းသာရယ်เนาะကျွန်တော်မြင်ပါတယ်ကျွန်တော်ပြည်သူကတော့ကုန်းကောက်စရာမရှိတာကျွန်တော်မြင်ပါတယ်သိပါတယ်ဆိုတော့
ကိုကလုပ်ငန်းရှင်ပေါင်း80ကိုတရုတ်ကုန်စည်ပြပွဲကြီးအတွက်တရားဝင်ဖိတ်ခေါ်လိုက်တာတရားဝင်ဖိတ်ခေါ်လိုက်တော့ပြောပြောရှင်းရှင်းကြီးနဲ့တရားဝင်ပြစ်တက်ကြတယ်အဲ့ဒီအဖွဲ80တဲက71ဦးတိတိကိုတရုတ်ရဲတပ်ဖွဲ့ကဖမ်းဆီးလိုက်ပါတယ်ကျွန်တော်မြင်ပါတယ်တစ်ချက်ကလေးတေချာမှတ်ပေးပါဒါတိရှိပြီးသားမိဘတွေကလည်းပဲကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာထပ်ပြီးတော့ဖြစ်ဆိုရေးသားနိုင်ပါတယ်ဟုတ်ကဲ့ပါအဲ့ဒီဖမ်းလိုက်တဲ့ဖြစ်စဉ်ကလည်းပဲအော်တိုဗာတရက်နေ့မှာသူတို့တဲတဲ့ဟိုတယ်မှာပဲတရုတ်ရဲတွေကဝင်ရောက်ဖမ်းဆီးခဲ့တာပါဆိုတော့ဖမ်းဆီးတဲ့အချိန်ကလည်းပဲအဲ့ဒီသူတွေအိတ်နေတဲ့အချိန်မနက်3နာရီမှာတကားတွေကိုဟိုတယ်တကားတွေကိုဖျက်ဆီးပြီးတော့ပါဝင်ရောက်ပြီးတော့ဖမ်းဆီးတာဆိုတော့ကျွန်တော်တို့ကုန်စည်ပြပွဲအတွက်ဖိတ်ခေါ်ထားတဲ့ကိုကန့်လုပ်ငန်းရှင်ပေါင်း80မှာကျွန်တော်တို့လုပ်ငန်းရှင်71ဦးကိုအဲ့ဒီဟိုတယ်မှာရှိတဲ့တဲနေတဲ့အခန်းနံပါတ်2နဲ့တိတိကျကျဝင်ရောက်ဖမ်းတာသူတို့ဟိုတယ်မှာဘယ်အခန်းမှာဘသူတဲတယ်အစားစင်းစရာအတိအကျရှိတယ်ကျွန်တော်မြင်ပါတယ်ဆိုတော့အဲ့ဒီ7ယောက်လုံးကိုဖမ်းလိုက်ပြီးအဲ့ဒီ7ယောက်လုံးကိုဖမ်းလိုက်တဲ့အဖွဲ့အစည်းမှာကျွန်တော်တို့နိုင်ငံရဲ့အကြမ်းတာဇုံတော်ပုဂ္ဂိုလ်တဦးပါတယ်ကျွန်တော်နိုင်ငံမှာငွေမဲတွေနဲ့တကယ်ကိုချမ်းသာဆုံးသောသူတွေရှိတယ်ကျွန်တော်မြင်ပါတယ်ရှင်းရှင်းလေးပါကျွန်တော်တို့ဘိန်းဆိုင်မယ်ဘိန်းရောင်းမယ်မှောင်ခိုးလုပ်ငန်းလုပ်မယ်ပြီးတော့ကျွန်တော်နိုင်ငံအတွင်းမှာရှိတဲ့ကျောက်စိဗရမယာနီလာပလဲကျွန်ရှိရှိသမျှအကုန်လုံးကိုတရားမဝင်လုတ်ကင်ခဲ့တဲ့သူတွေပါဟုတ်တယ်ညီကြီးတော်မှာကော်ပြီးတော့ရောင်းစားတာကျွန်တော်မိပါတယ်လည်းသိပါတယ်ဟုတ်ပြီအဲ့ဒီမှာကျွန်တော်တို့ဒီအရှုပ်တော်ပုံကိုပြောရမယ်ဆိုရင်ကျွန်တော်လောက်ကင်အရှုပ်တော်ပုံရဲ့ပထမဦးဆုံးအပိုင်းလိုလဲပြောလို့ရပါတယ်ဖန်စီထိမ့်သိမ့်ခံလိုက်ရတဲ့ကျွန်တော်တို့၁၁ဦးရဲ့ဟာကျွန်တော်တို့နိုင်ငံအတွင်းထဲမှာချမ်းသာဆုံးသောသူတဦးပါဝင်တဲ့ကံပီတစ်ခုအဲ့ဒီကံပီက fully life company ဖြစ်ပြီးတော့ပိုင်ရှင်သတိကြီးရဲ့ညီအကိုနဲ့အငယ်ဖြစ်တဲ့သူဥပောင်မောင်လဲပါဝင်ပါတယ်သူလည်းဖန်ခံလိုက်ရတယ်ဆိုတော့သူဖန်ခံတည်တယ်လူသိနေတဲ့ချမ်းသာသူတူဖြစ်တဲ့ဥမောင်မောင်ဆိုတော့ဒီဥမောင်မောင်ကိုလူပုဂ္ဂိုလ်မှအထူးကျွန်ဆုံးသောစုအမြင့်မားဆုံးစုတီအကမဟာတိရီသူမမနိဇောတရဘွဲကိုပေးအပ်ခဲ့တဲ့အကြမ်းမဖက်စစ်ခွေချဘူးဆိုတော့ကြားပြအွန်လိုင်းလူလိန်ကောင်းဆောင်တယောက်ကိုအကမဟာပန္နိတဘာညာဘွဲတွေပေးလိုက်တယ်ဆိုတာကျွန်တော်ရင်မိပါတယ်ရှင်းသွားပြီထင်တယ်မတိသေးတဲ့ရဲဘော်ရဲမညီကိုတွေလည်းသဘောပေါက်ပြီလို့ထင်တယ်ဗျာနော်ဒါဆိုရင်ကျွန်တော်နိုင်ငံတွင်းထဲမှာလဲစိတ်ဝင်ပြီးတော့ကဘာကြီးကိုပါလိန်နေတဲ့ကြားပြအွန်လိုင်းကောင်းဆောင်ဖေးနဲ့ဆက်ဝင်နေတာဘသူပါလဲကျွန်တော်ရင်မိပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေချင်းနဲ့ထပ်မှန်ပြီးတော့ comment နိုင်ငံဆက်ဆံကြီးရေးပေးလိုက်ပါဒါကိုကျွန်တော်ကတော့ချီပြီးတော့ပြောနေတယ်ဆိုတာကလက်ရှိတရုတ်เน่ตุ้ยบุมาจากันมาตั้วดอแม้จบุอจองยีเล่มิบาโอเคเสวินซาเนาะตะยกบ่ลุบเลยละสิตะยกหาเจ้าธรรมพัดต่อดาปี่ดูတွေကလုံးလုံးမလက်မခံတော့ဘူးဆိုတာကိုသူတို့မသိပဲမหนีဘူးကျွန်တော်ပြောပါတယ်ဒါပေမဲ့ตะยกကလည်းตะยกဆိုရအောင်ပြောတာเนาะตะยกလူမျိုးတွေကျွန်တော်ပြောတာမဟုတ်ဘူးဆိုတော့ကောင်းတဲ့လူတွေရှိတယ်မကောင်းတဲ့သူတွေရှိတယ်ဒါကိုလည်းခွဲခြားပြီးတော့ကျွန်တော်အများပြောပါတယ်ကျွန်တော်ကလူမျိုးမုံတီစကားတွေပြောဆိုနေခြင်းဖြစ်နေတာမဟုတ်ဘူးတုံ့နှုတ်နေခြင်းဖြစ်တာမဟုတ်ဘူးဟုတ်ပြီနော်တရုတ်ခေါင်းဆောင်တွေကမင်းအွန်လိုင်းကိုခေါ်ပြီးတော့အာနာကိုစွန်ခိုင်းမယ်တကယ်တော့အာနာမစွန်ဘူးဆိုရင်သူ့ကိုအွန်လိုင်းကြားဖြန့်လိမ်လည်မှုတွေနဲ့ပတ်သက်ပြီးတော့ဖမ်းမယ်ဆိုရင်ရောရှေ့မှာတာဒကာ2023မှာဖြစ်သွားခဲ့ပြီနော်ပြီးတော့အရှိမကျွန်တော်လော့ကင်နဲ့ကျွန်တော်လာချုံမှာကျွန်တော်ဖမ်းဆီးရမိထားတယ်ကျွန်တော်လောင်းမသားနေနဲ့ပတ်သက်တဲ့ဒူတွေအကုန်လုံးကိုတရုတ်ကိုလှည့်တော့ပြီးရအချိန်မှာလက်ရှိတနစ်ဝင်းကျင်စစ်ကြောရေးကာလမှာဖတ်ဆိုချက်တွေအကုန်လုံးဖတ်လူပုဂ္ဂိုလ်အတိအကျကျောက်ထောင်းရင်အခုစပြီးတော့ပြီကျွန်တော်ရင်ပြီးပါတယ်တိကျတယ်ဒါကဆိုတော့ခေါင်းဆောင်တွေကဘသူတွေပါဝင်နေတဲ့သူတွေကဘသူတွေအဲ့ဒီမှဆက်နွယ်နေတဲ့အကုန်လုံးကစရင်အင်းတိကျတက်မှတ်ပြီးတော့ပါဟုတ်ပြီဒါဆိုရင်တော့သူမွေးတဲ့မြောက်ကိုသူဖန်ဖမ်းမလားဆိုတော့ကျွန်တော်စောင့်ကြည့်ရမယ်တိကျနောက်တစ်နှစ်ချက်ဟုတ်ပြီမင်းအောင်လှိုင်းကိုဖမ်းပြီးတော့နိုင်ငံတကာတရားရေးရခုံရုံးကိုပို့မယ်ဆိုရင်တော့တရုတ်အနေနဲ့ပို့လို့ရသူ့မှာကလည်းပြစ်မှုတွေကသူ့အသက်ထက်ပိုများတယ်။နောက်ဆက်တဲ့ဆိုင်တောင်မှမကြည်တဲ့ပြစ်မှုမျိုးတွေဟုတ်တယ်နော်ကျွန်တော်မြင်ပါတယ်။ဒါဆိုရင်တော့သူ့ကိုအဲ့လိုမျိုးပုံဖော်ပြီးတော့သူ့ရဲ့ကျိုးဆွဲရာကျွန်တော်တို့နိုင်ငံရဲ့အစိုးရတရက်ကိုပုံဖော်မယ်ဆိုရင်ရောတန်းရွှေရဲ့အပတ်တွေအတိုင်းပဲပြန်လာနိုင်မယ်လို့ကျွန်တော်တို့ယူဆလို့ရတယ်။ဒါကိုကျွန်တော်မြင်ပါတယ်ရဲဘော်ရဲဘက်တွေသိရှိဖို့အတွက်ကျွန်တော်ကဆက်ရွယ်ပြီးတော့တက်ဆက်ခဲ့ခြင်းဖြစ်တယ်ဗျ။ကျွန်တော်ကတော့ဆက်ပြီးတော့စဉ်းစားရမှာပါဟုတ်ပြီ။ကဲဒါတော့ရေဘော်ရှန်လေးတင်ဆက်ထားတဲ့သတင်းပဲပေါ့နော်အဲ့တော့မအားလာကနောက်လာတဲ့မှာတရုတ်နဲ့သွားတွေ့ဖို့တရုတ်ကဒီစီဝေးကိုခေါ်ထားရှိတယ်ပေါ့နော်အဲ့ဒီကိစ္စမှာသူပြောသလိုပေါ့နော်
ဒီလိုချပြကိစ္စနဲ့ပတ်သက်ပြီးတော့ဒီဆွဲစီလိုက်လို့ရတယ်ဆိုအနေထားလေးတွေ့ရတော့เนาะအဲ့တော့တရုတ်ကလည်းမလုပ်ရတာဘာမှမရှိဘူးเนาะဘာလို့ဆိုဒီမင်းအောင်လိုင်းဆိုတာသူ့လက်ခုပ်ထဲရေးပဲလीเนาะအဲ့တော့ဒါလေးတွေလည်းပေါ့เนาะဖြစ်ရင်ဖြစ်သွားနိုင်တယ်ပေါ့เนาะဘာပြောမင်းအောင်လိုင်းတို့ကတော့တရင်စိုးပေါ့เนาะဒါဆိုရင်တော့မန္တလေးမှာရှိတဲ့တရုတ်ကောင်စစ်ဘုံရုံးကိုလက်ပြဘုံနဲ့ပေါ့เนาะပြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဖောက်ခွဲတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တုံးသက်တင်ပြထားတဲ့ဒီ TM Media ဥသိမ်းမြေဗီဒီယိုချက်တော့ကျွန်တော်ကြည့်ကြည့်အောင်เนาะသူ့ရဲ့တုံးသက်ချက်လေးပေါ့เนาะဒီပိုင်းကမန္တလေးရှိတရုတ်ကောင်စစ်ဝင်ရုံးမှာပောက်ကွဲမှုဖြစ်ပွားခဲ့ပါတယ် PDF အဖွဲ့တွေကလုတာအဲ့လိုပြောဆိုခံမှန်းတာတွေရှိတယ်လို့စစ်ကောင်စီမွေးမြူထားတဲ့ပြူစောတိအဖွဲ့တွေကလုတာအဲ့လိုပြောဆိုတာတွေလည်းရှိပါတယ်စစ်ကောင်စီဘက်ကလူတွေကပြောတာကတော့မြောက်ပိုင်းညီနောင်သုံးဘွဲ့အပေါ်မှာတရုတ်ဆိုရကဖိအားပေးနေလို့တော်လှန်ရေးသမားတွေကတရုတ်ကိုမုန်းလို့ဖောက်ခွဲတယ်အဲ့လိုဆိုပါတယ်တော်လှန်ရေးဘက်ကလူတွေရဲ့ပြောဆိုချက်ကတော့တရုတ်ကောင်စစ်ဝင်ရုံးနေရာဟာလုံခြုံရေးတင်းကျပ်တဲ့အတွက်တော်လှန်ရေးအဖွဲ့တွေဝင်ရောက်လှုပ်ရှားဖို့မလွယ်ကူတဲ့နေရာလို့ဆိုပါတယ်ပောက်ကွဲမှုဖြစ်ပွားချိန်မှာပြူစောတိတွေစီးတဲ့ double cup ကာဒစီမောင်းပြေးသွားတယ်လို့လည်းသတင်းဌာနတော်တော်များများကအရေးသားကြပါတယ်နှစ်ဖက်စလုံးရဲ့ပြောဆိုချက်တွေနဲ့ပတ်သက်တဲ့အခိုင်အမာသက်သေအထောက်အထားတွေတော့ပေါ်ထွက်လာတာမျိုးအခုချိန်ထိမတွေ့ရသေးပါဘူးဖြစ်နိုင်ခြေကိုပြောရမယ်ဆိုလို့ရှိရင်တော့နှစ်ခုစလုံးကဖြစ်နိုင်ခြေရှိနေပါတယ်တော်လိုင်းရေးအင်အားစုတွေအနေနဲ့တရုတ်ကောင်စုဝင်ရုံးကိုတိုက်ခိုက်မှုမလုပ်သင့်ဘူးဆိုတဲ့သဘောထားမျိုးအများစုမှာရှိကြပါတယ်ဒါပေမဲ့တရုတ်ကိုမကျေနပ်မှုကဒုနဲ့ဒင်နဲ့ဖြစ်ပေါ်နေတာကိုလည်းမြင်လို့မရပါဘူးဒါအပြင်တော်လိုင်းအဖွဲ့အားလုံးဟာတခုတည်းသောအမိတ်အောင်မှာရှိနေကြတာမဟုတ်တဲ့အတွက်ကြောင့်တော်လိုင်းရဲ့ဘက်ကအဖွဲ့တခုခုကလောက်တာမဖြစ်နိုင်ဘူးလို့ပြက်ပြက်သားသားညင်းဖို့ခက်ပါတယ် NUG အမျိုးသားညီညွတ်ရေးအစိုးရကတော့ဒီတိုက်ခိုက်မှုကိုရှုတ်ချကန့်ကွက်တဲ့ကြေညာချက်ထုတ်ပြန်ပါတယ်လူမျိုးရေးအမုန်းတရားဖြစ်ပေါ်မှာကိုစိုးရိမ်ကြောင်းလူမျိုးရေးပြည်ပခန့်ဖြစ်စေမဲ့လောက်ရမျိုးကိုစန့်ကျင်ကြောင်းလည်းပြောပါတယ်အကြမ်းဖက်ဆဲအစုဟာလက်ကင်တုံးမဘာသာအဖွဲ့တွေကိုအသုံးပြုပြီးတော့တေးဥစံကျင်ရေလောက်ခဲ့ဘူးကြောင့်လဲထောက်ပြပါရယ်အချိန်တုန်းကတေးဥပမာအရေးခင်းဖြစ်ပွားအောင်စေဥစုကရွေချက်ရှိရှိနဲ့လှုံ့ဆော်ခဲ့ဘူးတဲ့အကြောင်းကိုလဲပြန်ပြောင်းပြီးတော့ထောက်ပြထားပါရယ်စစ်ကောင်စီရဲ့ပြူစောထီတွေလောက်တာမဟုတ်ဘူးလို့လဲအပြတ်ပြောဖို့ကခက်ပါရယ်အခုဖြစ်ရကစစ်ကောင်စီအတွက်အကျိုးရှိစေတဲ့လောက်ရဖြစ်နေပါရယ်ပြူစောထီတွေဆိုတာကိုပြောတဲ့ theory မှာလဲအကျိုးအကြောင်းနဲ့ရှိနေတာကိုတွေ့ရပါရယ်ဒီ theory ရ PDF တွေလောက်တယ်လို့ထင်အောင်စစ်ကောင်စီကပြူစောတိတွေကိုခိုင်းစေပြီးတော့ PDF တွေကိုလက်ညှိုးထိုးမယ်ဆိုတဲ့သဘောပါ။ဒါမျိုးလောက်ကြံမှုတွေကိုစေုပ်စုကခက်ဆက်ဆက်မှာအကြိမ်ကြိမ်လောက်ခဲ့ဘူးတဲ့အတွက်ကြောင့်ပေါ်ဖူးလို့အပြတ်ပြောလို့မရပါဘူး။စစ်ကောင်စီနဲ့တရုတ်အစိုးရတို့ပို့တိုင်ကပြည်သူလူထုအပေါ်မှာမပွင့်လင်းကြဘူးဆိုတာကလည်းအထင်ရှားပါပဲ။အစိုးရနာမည်ခံထားပါရက်နဲ့ပြည်သူလူထုကိုမလေးစားပဲအောက်လန်းကြီးတွေအသုံးပြုပြီးတော့လှည့်စားနေကြတယ်လို့ဆိုရပါလိမ့်မယ်။တကယ်လို့ဒီပေါက်ကွဲမှုကိုစစ်ကောင်စီကဖန်တီးတာဆိုရင်ဒါကတော်တော်ရုံမှပတ်သက်တဲ့အကြံစီလို့ဆိုရပါလိမ့်မယ်။ဒါပေမဲ့အံဩစရာတော့မဟုတ်ပါဘူး။စစ်အုပ်စုဆက်ဆက်ဟာဒါမျိုးတွေအများကြီးလုပ်ခဲ့ပြီးပါတယ်။တကယ်လို့တော်လှန်ရေးဘက်ကဒီပေါက်ကွဲမှုကိုလုတာဆိုရင်တော့ဒါဟာအမျော်မြင်နေတဲ့လုပ်ရလို့ဆိုရပါလိမ့်မယ်။ဘယ်ဘက်ကလုတာပဲဖြစ်ဖြစ်ဒီပေါက်ကွဲမှုဖြစ်ရဟာမြမနိုင်ငံရေးလမ်းလွဲပေါ်ရောက်သွားနိုင်တဲ့အနေနဲ့ရှိနေပြီဆိုတော့အချက်ပေးခေါလုံးတန်ဖြစ်ပါတယ်။ထောင်ချောက်ဆင်ပြီးတော့အဲ့ဒီလမ်းကြောင်းပေါ်ကိုပေါ်နေကြတာပါဒီပေါက်ကွဲမှုဟာဘာကြောင့်ပဲဖြစ်ဖြစ်ဖြစ်ရတဲ့အကြောင်းရင်းဟာအချက်နှစ်ချက်နဲ့ပတ်သက်နေတာကိုလည်းညင်းလို့မရပါဘူးပထမအချက်ကတော့အစိုးရတွေကပြည်သူအပေါ်မှာမပွင့်လင်းကြတဲ့အချက်ဖြစ်ပြီးတော့ဒုတိယအချက်ကပြည်သူကိုလှည့်စားဖို့အတွက်ရည်ရွယ်ချက်ရှိရှိနဲ့လှုပ်ဆောင်သူတွေရှိနေတယ်ဆိုတော့အချက်ပဲဖြစ်ပါတယ်တော်လိုင်းရဲ့အဖွဲ့အစည်းတွေအနေနဲ့တရုတ်အမေရိကန်ပါဝါလွန်ဆွဲပွဲအရှုပ်အထွေးတွေတွေကိုနက်နက်ရှိုင်ရှိုင်တိုးဝင်မိပြီးတော့ပြန်ရုံးထွက်လို့မရတာမျိုးမဖြစ်အောင်တတ်နိုင်တယ်များရှောင်ရှားပြီးတော့ပိုလို့ဆရာရှိတဲ့အလုပ်ကိုအာယုံစူးစိုက်ပြီးတော့လုပ်နိုင်မှသာအောင်မြင်မှုရနိုင်မှာဖြစ်ပါတယ်ကဲဒါတော့ဥသိမ်းမြတ်တင်ဆက်ထားတဲ့သတင်းလေးဖြစ်ပါတယ်เนาะအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဗောနော်အာတေချာတာတော့ဒီစစ်ကောင်စီဘက်ကလှုပ်တာဖြစ်ဖို့များတယ်ဗောနော်ဒါပေမဲ့သတင်းတွေကတက်မလာသေးဘူးအဲ့တော့ဒါမျိုးလှုပ်လို့ရတာလဲသူတို့ပဲရှိရောဘာလို့ဆိုတော့ဒီလောက်ထိအဆောင်ချက်တွေဒီလောက်ထူထပ်တဲ့နေရာဗောနော်ဒီလုံခြုံရေးတွေဒီလောက်ထူထပ်တဲ့နေရာမှာဒီလိုပြစ်ခတ်တက်ခိုက်တယ်နေဆိုတော့တေချာပါဗောနော်စစ်ကောင်စီဘက်ကပဲရှိတယ်ဆိုတော့အလုံးလည်းသိပြီးသားဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်ထပ်ကြည့်ရမှာတော့ဒီငကရီစီချောင်းကဘုံငကားဗောနော်သူနဲ့ဒီ CDM ဘူးထမြတ်တို့စကားပြောထားတဲ့ဟာလေးပေါ့နော်ချက်နှားထောင်ကြည့်အောင်နော်တော်လိုင်းတမားတွေရဲ့ဒီတယောက်နဲ့တယောက်ဘယ်လောက်ထိချစ်ကြတယ်ဆိုတဲ့အကြောင်းအရာလေးပေါ့နော်ကျွန်တော်နားဆင်ရမှာဖြစ်ပါတယ်တော့ဝမ်းနေစရာအမှတ်တရပေါ့နော်တော့မမိနိုင်တဲ့ຢာဆိုဒါဒီငကနီစစ်ကြောင်းတင်းတန်းအတူတက်ခဲ့တဲ့ရဲပေါ့စစ်ကြောင်းလေးမှလည်းအတူတူနေခဲ့ဘူးတဲ့ရဲပေါ့နော်အဲ့ဒီကိုကြီးဆိုရင်တော့အခုချိန်ကြီးလည်းအမှတ်ရနေရောပဲသူဆိုရင်တော်တော်လေးကိုရိုးတယ်လို့ပြောလို့ရတယ်သူ့ဘောကျွန်တော်စိုးခဲ့တာလည်းရှိရောတည်ရမှာသူစကားဆိုနားမထောင်ခလန်ခလန်ပြန်လုခဲ့တာလို့အဲ့လိုမျိုးရှိခဲ့တယ်သူဆိုရင်ကျွန်တော်တို့ဒီကျိုင်းစေကြီးနှစ်ရှင်လေးတိုက်ပွဲမှာကျွန်တော်ဘိုးရင်းတစ်ခုပဲကျန်တော့
အဲ့ဒီမှာကျွန်တော်တို့က RPG ရလည်းမပေါ့ဘူး79ရလည်းမပေါ့ဘူးအဲ့လိုဖြစ်သွားပြီးတော့သူကမှကြံခဲ့တယ်ပေါ့သူ့လောင်းကြောက်ရတာမှာဆက်လက်ထိရလားစနိုက်ပါထိရလားမလဲဘင်းထိရောပေါင်လည်းထိရသူ့လောင်းလည်းကြံခဲ့တယ်ဟောနောက်ပြီးတော့ခံစားရတာဘယ်လိုလဲဆိုတော့သူ့ကြောက်ရတော့သူ့အိမ်နဲ့ဆက်တွေ့ခိုင်းကျွန်တော်ဒီတရီးဖို့ရဒီသူ့လိုလိုမနေနာကြီးအနေနဲ့ဟိုကနည်းနည်းထောက်ပံ့ပေးတဲ့သဘောပေါ့ဘုံတို့ဘုံတို့ကြီးပေါ့အဲ့ရင်တော့ဘယ်လိုဆုတ်တော့ရလဲဆိုတော့အင်းမှာကိုချင်းစားလိုက်တော့ပေါ့သူ့မိဆိုရင်အနီတာငကနီစကြောင်းကအာနဂါပါအော်ကိုစမ်းရှိအကြောင်းပြောမယ်အဲ့လိုစပြီးပြောရတဲ့သူ့အမေကတောက်ရှောက်မှုလို့လားသူ့သားလေးတန်ကြာနဲ့ဆိုတော့သူကသူ့အိမ်မှာအရန်လိမ်မာတဲ့ကလေးတယောက်ကိုသူ့အမေဘာကကြည့်မယ်ဆိုရင်အရန်လည်းလိမ်မာတယ်မိဘဘုံလည်းတည်တက်တယ်အဲ့လိုလိမ်မာတဲ့ကလေးတယောက်အခုလိုဖြစ်သွားတဲ့အတွက်လည်းဟိုအရန်ဝမ်းနေတယ်ပေါ့အဲ့လိုမျိုးပြန်ကြောက်တော့ကိုကဘာမှဆက်ပြောလို့မနိုင်တော့သေးရပါဆိုပြီးတော့ဘာမှတော့ပြောရသေးဘူးဘာမှတော့မပြောရသေးဘူးအဲ့လိုနာမည်လေးပဲပြောရသေးတယ်အာသူကဘလို့သတင်းတွေကြားလာလဲတော့မသိဘူးကြိုတိနေရတာတော့မသိဘူးပေါ့နော်အာကျွန်တော်ကပတ်စံလေးဂုံပြုဟိုဖြစ်နေတာလမ်းပြီးလွှဲပေးခြင်းလို့ပါအလေးလို့အဲ့လိုပဲပြောရရင်တောက်ချောင်းမှုတော့ကိုကဘာမှဆက်ပြောလို့မရအောင်အာကိုကတော့နှစ်သိမ့်ပြီးတော့ဒီကိုဆန်ချီတို့ကတောက်ရီဟိုဆက်ပြီးတော့မပြပြသေးတဲ့ဟာကိုတောက်ဆက်ပြီးတော့အတူတူဟိုစူးစမ်းပြီးတော့တော်လန်တော့ပါမယ်။ဘာညာပေါ့နော်အဲ့လိုမျိုးပြောတော့အဲ့တော့ draw 1နဲ့ရတယ်ပြသေးတယ်မဟုတ်ငါမေဆိုလည်းအဲ့လိုဖြစ်မှာပဲဆိုပြီးတော့လေအဲ့လိုမစိတ်ကြီးရတွေးမိတော့ပေါ့အသူဆိုရင်တော့ဒီရဲဘော်တွေမှာဒါရင်းရင်းနှီးနှီးနဲ့အမှတ်တရအများနဲ့ရှိနေတဲ့ရဲဘော်တယောက်ပေါ့ကျူတယ်ကြီးပေါ့နော်ကျူတယ်ကြီးလုံးဝတော်လုံးဝကောင်းမှုအတွက်ကြီးပဲကလေးတွေသုံးပါသူကအဲ့လိုသုံးမလာယူတာကျွန်တော်တို့ကတည်ရမှာဒီဘေးကြီးကအရင်လေပွားရဆိုပြီးတော့တည်ရမှာအဲ့လိုမျိုးအပြစ်တွေမြင်ပြီးတော့ခလန်ခလန်လုံးခဲ့ကြဘူးလေဒါပေမဲ့သူစေတနာကြီးပြန်ပြီးတော့မရှိတော့မှာပေါ့နော်တည်ရမှာအဲ့လိုမျိုးပေါ့အရင်လည်းကောင်းပါလေရှယ်ဘော်တွေပေါ့သူအနေနဲ့ခံခဲ့တာရှိအမြင်မှာအခက်အခဲတွေအများကြီးရှိတယ်ဒီကြားထဲရမှာပေါ့နော်ဒီအချိန်နေအထိဒီအချိန်နေအထိဆိုတာဒီအချိန်ကာလရောက်တဲ့အထိတောက်ခံနေကြတဲ့သူတွေကတော်တော်လေးကိုဒီလိုစသားနဲ့စိတ်တခံကြရှိလို့ပေါ့နော်လုံနေနိုင်တာဖြစ်တယ်အဲပြီးတော့တချို့ဆိုရင်ဒီဟာကိုဒါကြောက်ခိုင်းသွားရတယ်ဆိုပြီးလည်းရှိတယ်ပေါ့နော်အခုကစကားစစ်နေတဲ့အချိန်ပဲအဲဒါကြောင့်မြေတို့ပြန်နေခဲ့တယ်ဆိုတဲ့အဖွဲတွေကတကယ်ကိုလုံးဝဆွေးနေဖွဲနေလုံနေကြတဲ့အဖွဲတွေဖြစ်တော့ဒီအဖွဲတွေရဲ့အခက်အခဲတွေလည်းအများကြီးရှိတယ်ဒီကြားထဲမှာဒီလိုလုံနေကြတာဖြစ်တဲ့အတွက်ဒီအဖွဲတွေဘုံမှာရောအားပေးစကားအနေနဲ့ပေါ့နော်အဓိကပြောချင်တဲ့ဟာမျိုးပါရှိအားပေးစကားတော့ကျွန်တော်ကတော့ဘယ်လိုပြောမလဲကိုနဲ့အနေနဲ့ရဲဘော်တွေတော့အများတန်းအားပေးဖြစ်ပါတယ်ငါတို့စက်လုံးမှာပဲဒါရက်ပြီးမှာလေငါတို့တယောက်မရှိတော့ငါတို့တယောက်အားရှော့ပါဒါတူလည်းတည်တယ်ကိုလည်းတည်ဟိုမလုံးနိုင်လို့ထောက်ပါလေလူတွေလည်းအပြစ်မပြောဘူးဒါသူတို့ကိုယ့်ရဲ့ယူချက်မှုနဲ့ကိုစောလေအဲ့တော့ဘယ်နှစ်ယောက်ပဲကြံခဲ့ကြံခဲ့ရောကိုလည်းဆက်ပြီးလုပ်ရမှာပဲဒါရကဲဒါတော့နော်ငကတိစစ်ချောင်းကဘုန်းကားနဲ့ဒီစီဇန်ဝေးထက်မြက်တွေစကားဝိုင်းလို့ဖြစ်ပါတယ်နော်အဲ့တော့ဒီတော်လိုင်းကြီးကတော့အမြန်မပြီးလို့မဖြစ်ဘူးပေါ့နော်ခုနပြောတဲ့ဒီဘုန်းကြီးနေမျိုးစဉ်ပြီးလို့မှဆိုရင်လည်းမြင်းနဲ့တိုင်းပေါ့နော်ဒီစာတင်တဲ့ဒီတိုင်းတူတိုင်းသားတွေကလေးတွေရစာတင်တဲ့အနေထားတွေကအားလုံးနဲ့မြင်ခဲ့တဲ့အတိုင်းပဲပေါ့နော်တော်တော်လေးကိုစိုးရွားနေဖြစ်တယ်ပေါ့နော်အခုလို့ဆိုရင်လည်းဒီ PDF ထဲမှာဆိုလည်းဒီပုံပေါ့နော်ဟိုအသက်တွေပေးပြီးမှသူတို့လုဆောင်နေတဲ့အရာတွေကလည်းပေါ့နော်တော်တော်လေးကိုကြာလာခဲ့ဖြစ်ပါတယ်နော်အဲ့တော့ဒီ online ကြီးကအမြန်ဆုံးပြီးဖို့လိုတယ်အဲ့အတွက်အားလုံးပဲပေါ့နော်စိတ်နဲ့မကြပဲနဲ့အားလုံးဝိုင်းပြီးမှဆက်ပြီးတော့လုဆောင်ကြကိုပါဝင်တဲ့နေနဲ့မှာပါဝင်ကြဖို့ပြောရင်းနေပေါ့နော်ဒီမနက်ပိုင်းတစ်ဖြတ်ဗီဒီယိုလေးကဒီလောက်ပါပဲနော်အားလုံးကြည့်ပေးတဲ့သူရောက်ဆိုင်ကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေရေးပြီးမုန်တိုင်းပြီးမေးပြီးကပ်ပြီးပေါင်းစုံမှကင်းလို့ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ